Hello မင်္ဂလာပါဒီနေ့ကတော့ကျွန်တော်ဒါက Compressor ကျွန်တော်တို့စကန်ကိုပြန်ပြီးဝယ်လာတာဖြစ်ပါတယ်ဗျအဲ့တော့ဒီ Compressor ကိုဝယ်လာပြီးတဲ့အချိန်မှာကျွန်တော်တို့ ਨੇ ဒီမှာရှိတဲ့ဒီ auto unit ပေါ့နော်ရှိတဲ့ကျွန်တော်အပူကွာ AA ကွိုင်တွေကိုကျွန်တော်စေကြောတန့်စင်မဲ့ပြီးကျွန်တော် cable ကျူတွေအတိုးအလျှော့လုပ်ပြရမှာဖြစ်ပါတယ်ဗျအဲ့တော့ compressor တစ်လုံးစကန်ကိုလဲတော့မှဖြစ်ဖြစ် compressor လဲတော့မှဖြစ်နေမှာကျွန်တော် cable ကျူရဲ့အကြောင်းကိုသိထားဖို့လိုပါတယ် cable ကျူအတိုးရှိကျွန်တော်တို့ကလုပ်ပြရမှာဖြစ်ပါတယ်အဲပေါ့ဆို cable ကျူကပုံမှန်တိုင်းရှိရင်မအေးဘူးလားအေးလားဒါဆိုအတိုးလေးကိုဘယ်လိုလုပ်မလဲဆိုတဲ့အချက်တွေလေးရှိပြီးသားဖြစ်ပါတယ်အဲ့တော့ဒီကောင်ကတော့ကျွန်တော်တို့ဝင်လာတဲ့စကန်ဈေးကတော့ထုံးစံတိုင်းပဲဒီကောင်ကဟိုက85 80 85လောက်ပေါက်တယ်ပတ်ဝန်းကျင်တွေပေါ့နော်အဲ့တော့ဆိုင်တိုင်းတစ်ဆိုင်ဆိုမတူဘူးဒါကတော့ကျွန်တော် Gold Star ဆိုတဲ့ကျွန်တော်တို့ကဝယ်လာဖြစ်ပါတယ်နောက်ပြီးတော့အဲ့ဒီမှာပြောချင်တာ C က C မှာဒီကောင် R22C 22C မှာဆိုရင်ကျွန်တော်တို့ဒီ Orginal C ရှိတယ်ပြီးတော့ paper C ကိုပြန်ပြီးခွဲထုတ်ထားတာရှိတယ်ဒါကိုလည်းကျွန်တော်တို့သိရမှာဖြစ်ပါတယ်ဒီနေရာမှာပြောချင်တာကကျွန်တော်က compressor တစ်လုံးဝယ်ပြီးဆိုတော့ကျွန်တော်တို့ကစီလဲပေးရတော့အကောင်းဆုံးဖြစ်ပါတယ်။ဘာကြောင့်ဒီ compressor ဒီစကန်ဖြစ်တဲ့ကြောင့်မြည်သူပြက်ခဲ့တာလဲ၊ကွိုင်ပေါက်ခဲ့တာလားအစစပေါ့နော်ဘလို့အကြောင်းဖြစ်ခဲ့တာလဲဆိုတော့ကျွန်တော်တို့ error တွေပုံမှာမူတည်ပါတယ်။အဲ့တော့ကျွန်တော်တို့ဒီ compressor ကိုကျွန်တော်တို့စမ်းသပ်မောင်းနေပြီး commercial ကောင်းလားအုံနံကြီးတွေမှန်လားကျွန်တော် ampere တွေမှန်လားဆိုတော့စမ်းပြီးကျွန်တော်ကစီကိုမဖြစ်မနေလဲပေးတာတော့အကောင်းဆုံးဖြစ်ပါတယ်။လက်စီရင်လဲရလားဆိုတော့ကျွန်တော်ကွိုင်တွေကိုလည်းစီကြောတန်းစင်ဘူးလိုအပ်ပါတယ်ပြီးရင် cable ကျူတွေကိုကျွန်တော်တို့ကလဲပေးရမယ် filter ကိုလဲပေးရမယ်ပြီးရင်ကျွန်တော်တို့ကဒီအလုံးကတော့ကျွန်တော်ရဲ့ညီငယ်တွေကိုကျွန်တော်တင်နန်းသားတွေကိုအကုန်တစ်ခုလုံးကိုလဲခိုင်းမှာဖြစ်ပါတယ်ကျွန်တော် egg လဲမယ် sabaki ပေါ့နော် sabaki လဲမယ်ပြီးရင်ခြေစီလဲလုံးမယ်စီလေးရဲ့နေရာမှာကျွန်တော်ပြောတဲ့ original C နဲ့ကျွန်တော်တို့ဒီ paper ကြီးဖြစ်ပါတယ်အဲ့တော့ကျွန်တော်က coin တွေစေကြောတန့်စင်မယ်စေကြောတန့်စင်ပြီးဖြစ်စေမတန့်စင်ပြီးကျွန်တော်ကထပ်မှတ်ပြီးတော့စေကြောတန့်စင်မှာဖြစ်ပါတယ်เนาะအဲ့တော့အစစကျွန်တော်ကဒီအလုံးကိုအေးအောင်လုံးမှာဖြစ်ပါတယ်ဗျအားလုံးကိုကျေးဇူးတင်ပါတယ် JJ Eco Service Center ကိုတက်ရောက်ကြတဲ့ကျွန်တော်ညီကိုတွေညီအတွက်များစွာအထူးပဲကျေးဇူးတင်ရှိပါတယ်ဗျအားလုံးစိတ်ကြမ်းပါခြင်းကိုယ်ကြမ်းပါနဲ့ပြည့်စုံနိုင်ကြပါစေ